မွေးဘာလို့ဆိုရဘာတော့လုပ်နေလဲဟိုမှာကိုတာမောင်တော့ဝတ်တက်တက်ဖို့တော့မင်းကိုခေါ်ခိုင်းလိုက်တာတွားလို့နောက်ကျနေပြီအဟောစားပဲငါ့မနေ့ကကလေးကပြောထားတာကွာကျွမ်းရင်တွားမလားမမြင်လည်းမခဏလေးမင်းနောက်ကကြည့်ပဲစင်ပြနေဒါတွားနောက်ကျနေပြီအကြိုက်မတင်မြိုင်တို့အိမ်မှာမနှက်ပြန်လှူလို့ဖို့အတွက်စက်တွေတက်ပေးရအောင်မယ်နော်ငါသိပါတယ်မိမရဲ့တက်ရမယ့်လောက်ကငါလုပ်ပါငါမမေ့ပါဘူးမိမဆိုလို့မဟုတ်ဘူးတော်ရေနောက်ကျမှဆိုလို့ပါရှင်မလို့လင်မရလေအကဲဟိုပို့တာငါတလုံးရှိပါတယ်ငါလည်းတက်ကူမှာပေါ့လာနောက်ကျနေတွားရအောင်လာနောက်ကျတက်ပုံပြီလားပုံပြီရဟေးတီဗီပဲကြည့်ကြရဇော်ကြီးဆောင်လာဟုတ်ပတ်စံသူယူလာမှာမလေးလာမပါတော့ရှင်ရတယ်ဟဲ့ဆိုမြင်းမြင်းလာကွာမင်းရလေဟာမင်းနေတက်ရရပါစမိမတဝက်ယူဇော်ကြီးနဲ့ယောက်ျားနဲ့ဖဲသွားရိုက်လိုက်အောင်မယ်ယောက်ျားပြဿနာမဖြစ်ခဲ့နဲ့အေးပါမိမရဲ့ငါတလုံးပါပါတယ်နေပါလို့စိတ်မချတာဟေးအောင်မဲငပြောပြရရှိတယ်တွတ်ငါတို့ဖဲတော့ယောက်ျားပိတ်ချမယ်နေလေလာတန်းငယ်ချင်းဘုမလားခိုင်းလိုက်တင်းအောင်မဆောင်မဘာသာမရှိတော့ကွာမပါပါမှာဘောင်းနေရညပလိုက်တသိမ်းမေးဟာတသိမ်းမရရဘာတသိမ်းမေးသားမပေးကွာဟာအမေရေလက်ရှာမနေမြန်လုံးချုံးနေတာမလေးကြီးနေပဲလေလုံးပါလေကိုချိန်ဆမ်းမှာဟုတ်ကွာချိုးရစားကွာဟဲ့မင်းကလည်းကွာဟဲ့မင်းတို့တိုင်းမှာပိုင်းရတယ်ကွာဟဲ့ဘင်းစကလူယူနေရပေါ့မင်းလည်းငါတို့နိုင်နေအောင်ရိုက်နေမင်းလည်းထပ်သွားအေးမင်းကလည်းဆွဲအောင်ပဲဆောင်းရက်ကန်မင်းတို့ရအောင်မလားငါလည်းစတော့ထားတယ်ယောက်ျားအဲ့ပြန်သားဖို့တဲ့တကမဆက်ရင်လည်းအေးပါမိမရဲ့အသားပေါ်တဲ့လုတ်ကယောက်ျားရဲ့တမွေးဝါးညာလုတ်လေယောက်ျားသိပါရဲ့နာမိမရဲ့ပြီးရုပ်ပတ်စအချက်ဘူးသွားပါမနာသိတယ်အော်ဆိုရင်လည်းဖယ်ပါတော့မယ်တော်ကြည့်ရောချီအဲ့ဒါလည်းတော့ရမယ်နော်ဟုတ်ပြီယောက်ျားအော်ယောက်ျားရှစ်ပလင်းမိတ်တွေခဲ
ပါမင်းမ နေရလဲစောစောအဲ့ရှင်နဲ့ရှောက်ပြောနေ အာဆိုရင်ဒီဘာရှောက်ပြောနေရလဲ နေရလဲ ကျွန်တော်မှဆိုးလို့ပါ ရှောက်ပြောတာသွား မင်းကမပြောခဲ့ဘူးလားချက်ကလေးဝက်ကလေးတတ်တာဟာတော့ခက်ချင်ခတ်မယ်မင်းတို့တတ်တာလာလို့ ဟာမွေးမင်းလူတက်လာပြီမွေးရောက် အမတဘူးဆွဲကြတယ်ဟဲ့ဆွဲကြတယ် ငါမတက်ဘူး ဟဲ့ ငါမတက်ဘူးဟဲ့မွေးဒီကျွန်တော်ရှုံးมาတယ်ကောင်ပဲကွာ ရှုံးမာတယ်ဆိုတာအပြောရတာဆိုတာကွာအတော်ရတာရှိတာ တကယ်ပြီးနေတာကွကြောက်ပဲပြီးတော့လီရောအားရထားတော့ရရရ ငါမတတ်ဘူးငါမခေါ်ပါနဲ့ငါမလာဘူးငါမတတ်ဘူး ဦးကြမရီးထားအောင်ဦးကြရှင်ဒီလိုနေ့ရှည်လာအများကြီးဖြစ်နေတော့မိမဘယ်လိုတော့လုပ်ပြရမလဲတော့မသိတော့ဘူးပြီးတော့ရှင်ဖះတရားလည်းမလုပ်ဘူး ဖရာတရားဆိုမှမနေ့ကျန်ရွာဦးကျောင်းကဆရာတော်စီယောက်ျားတို့တော့မရအောင်လေယောက်ျားဒီလောက်နေ့ရှိလာများရင်ငရဲကြတယ်လို့ခံစားနေရတော့ယောက်ျားဒီဝကျွေးတွေလည်းကြောက်လာပါပြီမိမရဲ့ မိမတို့လည်းပြန်ဖိုးချောင်းသွားရအောင်လေနော်ခုတော့ယောက်ျားရှင်ပြန်အိတ်လိုက်အောင်ရှင်ပြန်တော့မိမတယောက်လုံးရှိရနော်စိတ်ချလက်ချရင်နော်ယောက်ျားပြန်အိတ် ဘုံဖရာတပည့်တော်နေ့ရှိလာများကြက်တွေဝက်တွေငါးတွေတက်ခဲ့တဲ့အကုသိုလ်ဘလောက်တောင်များနေလဲမသိဘူးဖရာတပည့်တော်ဒီဝင်းနဲ့ငရဲတွေချေချင်းလာပါပြီဖရာနေရောညဟော6လန့်နေလို့အရန်ကြောက်တယ်ဖရာတပည့်တော်နီလန်းကောင်းလေးများညွှန်ကြပြပါဖရာ ဒီမှာတကားဘိုးမှာအမြဲငရဲမှာအပါကုသိုလ်ကောင်းမှုတွေဘလောက်ပဲလုပ်ခဲ့ငရဲကပပြောက်နေမယ်ဘိုးဆိုတာကလေသမီးပဲတကားမြတ်စွာဘုရားရှင်တောင်မှကိုကျွေးပါလာတဲ့အတွက်ကြောင့်မို့လို့မြတ်စွာဘုရားဖြစ်တဲ့အခိုက်အတန့်အကျွေးတွေပေးဆက်ရတယ်ရှင်မမောကလန်တို့ဟုတ်လားရှင်သာရိပုတ္တရာတို့ယဟနာရှင်သူမြတ်တွေလည်းပဲဘိုးဆိုတာကပြန်ပြီးတော့ပေးဆက်ကြရတယ်အဲ့ဒီဝတ်တွေကိုခြေပြောက်ခြင်းနဲ့ငရဲကနေလွတ်ခြင်းနဲ့ဆိုလို့ရှိရင်ခုပစ္စုပန်ဘဝမှာမိမိရဲ့စိတ်ကလေးကိုကောင်းအောင်နေအာဘတိလလေးလုံခြုံအောင်ဆောင်ထိန်အာဘတိလလုံခြုံအောင်ဆောင်ထိန်ပြီးလို့ဘုန်းကြီးကျောင်းမှာလာပြီးတော့ယဟန်ပေါင်မတက်သင်္ကန်းမဝတ်နိုင်တောင်မှကပိယလေးကျောင်းသားအနေနဲ့ကျောင်းမှာဝေယဥစ္စာတွေပြုလုပ်ပြီးတော့ယောဂီဝေလေးနဲ့တော်သင်တရားတွေကိုကျင့်ကြံကြိုးကိုအထောက်မယ်ဆိုလို့ရှိရင်အရဲမှာအပဘုကတော့လေယာသမီးမို့လို့ဒီမှာတကားလေးဝကျွေးဆိုတာကဖြစ်လျက်ဘဝတိုင်းမှာပေးဆက်ရမယ်။အဲကြောင့်သလေနာပကတံပင်ကံသလေနေဝဝိသုဇတိစိတ်တေနာပကတံပါပံစိတ်တေနေဝဝိသုဇတိရေကြောင့်ဖြစ်လာတဲ့ရွှွညွန့်တွေပေးပွားလာလို့ရှိရင်ရေနဲ့ပဲစိတ်ကြောပြည့်ရတယ်လို့စိတ်ကြောင့်ဖြစ်လာတဲ့အကုသိုလ်အညီကြီးတွေကိုလည်းပဲတကားလေးဟာယောဂီသူတော်စင်ဝတ်စုံလေးဝတ်ပြီးတော့ယောဂီစိတ်ကလေးထားပြီးတော့ကုသိုလ်ကောင်းမှုတွေနဲ့စိတ်ကလေးကိုတန့်စင်အောင်ပြန်ပြီးစိတ်ကြောပြည့်ရမယ်။အဲကြောင့်မလို့တကားလေးဟာဒီနေ့ကစပြီးတော့သူတော်ကောင်းတရားတွေနာကြပြီးတော့အကုသိုလ်ဆိုတဲ့မကောင်းတဲ့ဒုစရိုက်တွေစွန့်လွတ်ပြီးတော့ကုသိုလ်တရားတွေနဲ့ဘဝမှာရက်တည်နိုင်အောင်ကြိုးစားရမယ်။အဲကြောင့်ကြိုးစားနိုင်တဲ့ပုဂ္ဂိုလ်လေးဖြစ်ပါစေလို့ဒီနေ့တကားလေးကိုဦးစင်းကတိုက်တွန်းလိုက်ပါတယ်။ ဒါဆိုလည်းရှင်ဘုရားတပည့်တော်ဘုံဘုံကြောင့်မှာယောဂီဝတ်ပြီးတော့အာကုသိုလ်တွေကိုကုသိုလ်နဲ့ဆေးချုပ်ခွင့်ပြုပါရှင်ဘုရား မရှင်ကိုခွင့်ပြုပြီးသားပဲလေကျမတို့နောက်ဆံမတဲမှနဲ့စိတ်ချပါရှင်ကတရားဘာဝနာသိချာအထုတ်ပြီးတော့ဘုရားရဲ့ဝေယဝိစာရေးသိချာလုပ်ပြီးနော်ကျမတော်တော့မယ်
ပြီးတော့ဝကျွေးတွေရှိရင်လေဒီဘဝဒီများနဲ့သာကြည်ပြရစီတော့ရှင်ဘုရား